ခဏိသာသနာတော်နှင့်2549ခုနှစ်ခဏိသာသနာတော်နှင့်2549ခုနှစ်သူတော်ဟာဘောဇာတက္ကရေ1369ခုနှစ်အရောလာဝေမိနန္နရံကုန်တိုင်းဗဂိတမြို့နှင့်မိဇိမဘုံဤမဟာစီသာသနာရေးသာတွင်၌ဆင်းနိုင်တဲ့ဆင်းရဲကြောင့်ကောင်းမြတ်သောမဟာသတိပဋ္ဌာန်တရားတော်မြတ်ကိုကြိုးစားအားထုတ်တော်မူကြကုန်သောယဟန်ယောဂီမျိုးသားယောဂီမျိုးသမီးယောဂီသူတော်ကောင်းအပေါင်းတို့အားဟောကြားအပ်သောတန်ဖိုးကြီးမှခြေလမ်းများအမိပေးသောလူပိတရားတော်ပါတရားနဲ့တန်ဖိုးကြီးမှာခြေလမ်းများလို့ဒီလိုပဲခုံပြီးပြီးတော့နာမည်ပေးပါနဲ့ခြေလမ်းကလေးတန်းဆိုရင်သူကတန်ဖိုးပိုင်းချရှိနေတယ်ဘုရားကတန်ဖိုးအပိုင်းချရှိရတာလွန်များများတဲ့တန်ဖိုးများကိုချက်ရှိထားတဲ့ခြေလမ်းများကိုပုံပြတဲ့အနေနဲ့ခေါ်ကြပါမယ်ဒါကြောင့်တရားတော်မဟောကြားမိမနာကြားမိပါတရားတော်ရဲ့ပိုင်းရှင်ဖြစ်တော်မူသောသုံးလောကထွန်းထားသတိညို့ဘုရားရှင်ဘုရောမြတ်ကိုရုပ်သိစွာရှင်ခိုးကိုယ်တော်ကြားရအောင်အလုံးခိတာကဏ္ဍညင်ညင်တတ်တတ်နေလက်အုပ်ချီမြတ်စွာဘုရားရုပ်ဘကူဇော်နေတဲ့ဘုရားရှင်တော်မြတ်ရဲ့ဘုရောများကိုအာယုပြုပြီးတော့အတူတူပဲကူဇော်ကြပါမယ်Yeah, no.
သောဇင်မြာနာပိဋကပေါင်းတို့သည်ဒုက္ခိတအလိန်ကြောက်ပြတ်ဇီဝတက်လျက်စိတ်ဆက်ရွှင်လာဝဘတရာချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သည်နေတို့ကသာပန်းနိုင်ဝင်တဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ဆိုတဲ့အောင်စုကရမှာ
ပန်းနိုင်ဘဝသေးသေးနဲ့မရိစ္ဆာရဲ့နေမအောင်ဆုဆိုတာပြီးလို့ရပါမှာမရပါဘူးမရနိုင်ဘူးတဲ့ဒါကြောင့်နေဗံဆိုရအောင်ဆိုရင်ကိုရဖို့ရသူပန်းနိုင်ရောက်နိုင်ခိုင်းရောက်နိုင်ကိုရှောင်းနှန်းနေတဲ့သန္တရာခရီးသေးသေးဒီကနေ့အားလုံးတို့ရဲ့အာရမဘောသောဒီနေ့ပြည်သားပေါ်မှာပြည်နေတယ်တဲ့ဟောရင်တရားဓမ္မလမ်းကြောင်းပေါ်မှာပြည်နေရင်ရှောင်းနှန်းရင်နေဗံပန်းနိုင်ကြီးကိုအရောက်ပြေးသွားလို့နေကြသလိုမြတ်စွာဘုရားလက်ထက်တော်ကလုံးကလည်းပဲဘုလိုပဲဘဝသန္တရာပြည်နာပေါ်မှာပြင်းပြီးတော့ရှောင်းလန်းပြီးတော့နိဗ္ဗာန်ပန်းတိုင်းအယောင်လန်းခိုင်းဖို့ဆွေသန်သန်နဲ့ပြည့်ခဲ့ကြဘူးပါလေနော်အချင်းအချင်းကြီးမယ်ဆိုရင်မာသက္ကရတရား48ခုနဲ့ကဆုံလာပြည့်နေရညာချမ်းကာလပြင်းနေတယ်မာသက္ကရတရား48ယသောဘေယပရိသေဘသံဃာမဟာသက္ကရေဘလောင်းပါ148ခုပဲနေတယ်အဆုံးလာပြည့်နေပါဘာသာရေ148ခုနဲ့ကဆုံးလာပြည့်နေညာချမ်းကာလအရှင်အပြည့်ကြီးမဲ့ဆိုရင်ပရိသတ်ကြီးမိုးတောင်းရန်နဲ့သံတော်ရန်အချင်းအတော်အတွင်းမှာအလုံးစုံဘုဝေယအရှင်ဖြစ်တဲ့ဘုရားဘုရားရှင်တော်မြတ်ကြီးသည်ကိုယ်သိတာယုံကြည်မှန်သာမင်းတို့ရဲ့အင်းကြီးရုံတော်မှာအင်းကြီးမေနမေသမေသံပေါင်းနေတဲ့အတွက်ကြောင့်ယမကသာလာမြင်ရတဲ့အင်းကြီးမေသံတို့ရဲ့အလေမြောက်ကကိုကောင်းမြတ်တော်ဘက်ကိုခြေစင်းတော်မူလို့သီဟသီယံချင်းသည်မင်းတို့ရဲ့အင်းချင်းနဲ့သလွန်ကြောင့်သောဘုံမှာလင်းလျောင်းလို့သတင်းသုံးတော်မူနေတဲ့အချိန်တရားရှင်ကိုယ်တော်မြတ်ရဲ့ဖြစ်နေတဲ့အလေးသားကိုပြောမယ်ဆိုရင်တော့ပြိဿရဲ့ဒီကနေ့စကားနဲ့ပြောရင်နောက်ဆုံးအချိန်ပါပဲတဲ့။ဘယ်အချိန်လဲ?နောက်ဆုံးအချိန်ပါ။တရားရှင်ကိုယ်တော်မြတ်ဒီဒီနေ့မှာသက္ကရေတရား48ခုနဲ့ပြဇော်လာပြီးနေတဲ့မိုးတော့ရံမှာဟောရင်ပါခန္ဓာကြီးကိုပြီးဆုံးသွားလို့ခန္ဓာပရိနိဗ္ဗာန်ဆံတော်မင်းလို့လုံးဝသောလိင်္ဂကလေးကဘုရားရှင်ရွှေနှုတ်တော်ကမိကြတော်မူတာတဲ့အတွက်ကြောင့်ဘုရားရှင်ပြိနေပါဆန္ဒနာမှာရှိနေပေါ်ရန်အတွက်နောက်တော်ပါကလိုက်ပါသတင်းသုံးနေတဲ့သံဃာတော်တွေကလည်းမြောင်းမြောင်းများများဒီတရားလေးသတ်ရှိဖို့နဲ့ကဆုံးလာပြီးဒီရဲ့မိုးတော်ရန်အချိန်ဒါလိုရင်ပါဘုရားရှင်ကိုယ်တော်မြတ်ဟောဒီကိုသိနာယုံကြည်မန္တမင်းတို့ရဲ့အရင်တော်မှာပြိနေပါဆံဝင်လိမ့်မယ်အရင်လေးမြတ်တာကကြွလာမူလာကြတဲ့သံဃာတော်ရှင်မြတ်ဒီကလည်းခုနှစ်သိန်းကျော်တဲ့လာပြီးတော့စောင့်မျှော်နေတယ်ဟုတ်လားကျောင်းပရိသတ်သံဃာအားဖြင့်ကြီးမဲ့ဆိုရင်လည်းမြောင်မြောင်များများယသဝဘုရားရဲ့နောက်ပါတော်မှာလည်းရှိနေတယ်ဘိညာဝိညာဉ်မှာလည်းရှိနေတယ်ဒီတော့ဘုရားဘုသောရန်ရရင်ပရိနိဗ္ဗာန်စံတော်မင်းတဲ့ကိုယ်ဒီနာယုံကြီးမှာဟောကြောင်းနေတဲ့မန္တမင်းတို့ကလည်းယသောဘုရားရဲ့နောက်ဆုံးအချိန်သလုံးကြောင့်လောရပြီမှာဝိုင်းညာလို့နေတယ်။ကောင်းကင်ကနေပြီးတော့လာမင်းကြီးကနေပဲကဆုံးလာပြီးဒီမှာသူ့ရဲ့အင်းများတဲ့အယောင်ကြီးနဲ့အင်းရင်တို့ရဲ့အတဲ့အပေါ်မှာလာပြီးတော့အင်းများတဲ့အယောင်ကြီးနဲ့အင်းရင်တို့ရဲ့အပေါ်မှာသာယာလို့ပြီးနေတယ်အဲ့ဒီအချိန်ပဲလေယမကသာလာဆိုတာအင်းကြီးမင်းကြီးကလက်ပင်နဲ့တပင်နဲ့တပင်နဲ့ပေါက်သွားတော့အင်းကြီးတော်ကြီးရဲ့အနေသားဟာခိမ့်လိုက်သက်သက်ရဲ့ရဲ့ခံပြီးပြီးတော့စိုက်ထားတဲ့အင်းကြီးတော်ကြီးအသွင်လိုပဲတဲ့အင်းကြီးမင်းတို့ရဲ့သဘောတရားကလားပြိဿယကျွတ်လို့လည်းဟောဒီကြောင်းရောက်ပါဒီမှာဒီအင်းကြီးမင်းကြီးကိုကြည့်မှသိတာအင်းကြီးမင်းတစ်နှစ်လုံးပွင့်တာဟုတ်လားအင်းကြီးမင်းကတစ်နှစ်လုံးပွင့်တာပြီးတော့အဲဒီမှာသက္ကရေ148ခုနဲ့ကဆုံလာပြီနေတဲ့ဘုသောယံမြတ်စွာဘုရားဝိနိဗ္ဗာန်သံဃာကိုသိနေတဲ့အတွက်ကြောင့်အသက်မရှိတဲ့အင်းရှင်မင်းတို့ဟာတော့မှမိမိတို့ရဲ့ရှိနေတဲ့ဘုရေကိုအကုန်ဝင်ပြီးပြီးတော့မြတ်စွာဘုရားသတင်းသုံးတဲ့တဏ္ဍောင်ဆောင်ဘက်ကိုညှုတ်ကန်ပြီးတော့ဘာလို့ဘာများရှင်ကိုတော့ပြေကိုနောက်ဆုံးပူဇော်သည်ခံမှန်နဲ့အပွင့်လာလာများတဲ့ပူဇော်နေတယ်
ြည့်လိုက်တာယာရှုပွဲမော်မကောင်းဘူးလားယဟံပရိသတ်ကခန္ဓာသိညောလူပရိသတ်ကလည်းမြုံမြုံများများနတ်ဒီကကျွမ်းလာတယ်နတ်ဒီကလည်းပန္နာတော်သမဏေကြည့်ကြပြီးတော့အရင်တော်ကြီးထဲမှာမမြင်ရပြီမဲ့ပူဇော်နေတယ်မြမပြေကမြမကြီးကြီးကလည်းလာပြီးတော့ပူဇော်နေတယ်။ကောင်းမင်္ဂလာမင်းကြီးကလည်းလာပြညာရဲ့ဝန်ဝိုင်းသာယာကြီးလုံးဝဲကောင်းတဲ့အဆင်းနဲ့မြတ်စွာဘုရားကိုပူဇော်နေပြန်တယ်။ယမကသာလာနမင်းနမင်းတန်းနေတဲ့အရင်မင်းကြီးကလည်းပဲမိမိတို့ရဲ့အပွင့်တွေကိုအားကုန်ဝင်ပြီးတော့ဘုရားရှင်သလိုညောင်းသောဘက်ကိုညွတ်ကိုင်းလို့ပူဇော်နေတယ်တဲ့။လောကအမြင်ကြီးမဲ့ဆိုရင်သာယာခင်ရှင်ဇေယျကောင်းမင်ကောင်းများတော်လေပြေသာရေဘုရားရှင်အတွက်ကတော့နောက်ဆုံးအချိန်ပါပဲဟုတ်လားမှန်ပါပါဘုရားဒါတော့မောသောညာကြရင်ဘုရားပြိဋိနိဗ္ဗာန်စံတော့မယ်ဆိုတဲ့အတိအီးဟာပြိဋိနိဗ္ဗာန်အင်းရင်တော်ရင်မှာကြွရောက်ပြီးတော့သတင်းသုံးနေတဲ့ညာတော်လေးကြွရောက်လာတဲ့လူပြိဋိသတ်ဒီနတ်ပြိဋိသတ်ဒီမြမပြိဋိသတ်ဒီရဲ့နှလုံးသားမှာကိုယ်ဆွေးသောကနဲ့ရှိမလားကြော်မျိုးမှုတွေရှိမလားအကုန်လုံးဟာကိုယ်ဆွေးနေပြီဘောနော်ဘုရုသင်္ခါရောရှင်မြတ်တည်းရဲ့နှလုံးသားမှာသလွန်ကြောင့်သောဘောမဗလာသမဘဝင်စားရင်ရဲ့ယုံကဝေဒနာခွာလို့တာယာရဲ့အသွင်တွေပြောင်းပြီးတော့ဇရာရဲ့သဘောတွေပြောင်းနေတဲ့ဘာပြားကိုဖူးတွေ့ရတဲ့အချိန်ဒါကြလေရင်ထဲမှာစွတ်တက်ကြည့်ပွဲပြီးတော့အော်လည်းရွှေတော်ကြီးလိုထင်ရတဲ့ရွှေတော်ကြီးသခွဲအားကိုရတဲ့ဘဗယရှင်ဒီကနေ့ကျတော့ပြင်မိုးတော်ရံရောက်ရင်ရွှေတော်ကြီးပြိုတော်မယ်ပြောင်းတော်မယ်လောကလေးနေပြီးနေတဲ့နေမင်းကြီးနဲ့တူတဲ့ငါတို့ရဲ့ဘယရှင်သာလူဘဝမှာလေးနေကိုပြေဝရအတွက်နောက်ဆုံးအချိန်ကိုရောက်နေပြန်ပြီဧရာဝေတရားတမာရီဟောကြားပေးနေတဲ့လာမင်းကြီးနဲ့တို့ရဲ့ငါတို့ရဲ့ဘုရားရှင်တိန်ထဲမှာခိတ္တကတ္တဖုံးသွားတဲ့လာမင်းကြီးလို့မဟုတ်တော်ဘူးသာလို့ရဲ့ဘဝကောင်းမြတ်မှာကြီးတိုင်းပြောက်ဆုံးတော့မယ်လို့ကိုရောမြတ်ကြီးရဲ့နှလုံးသားမှာဟာဘုရားရှင်ကိုရောမြတ်ရဲ့မျက်တော်ကိုမျောလိမ့်ချက်ကင်းစွာနဲ့ဖူးတွေ့ဝမ်းလျှဆုတဲ့ခြင်းပွဲလာတဲ့ယတော်ကြီးကမျက်ရည်တွေတွင်တွင်ပြီးတော်မူညီလို့နေရှာတယ်ဘုလိုရှင်ဟန်ဒီသောတာပန်ဟန်ဒီအာလုံးတရားမပြည့်ကြတဲ့လူပုဂ္ဂိုလ်ဒီနတ်ဒီမြမာရီယလိုအိမ်မှာမျက်ရည်တွေတွင်တွင်စီးပြီးတော်မူညီလို့နေရှာပြီဒါကြောင့်လေပြိဿဟောဤဘောသောယံယောဤငါတို့ရဲ့ဗာပြန်ရှင်ကိုတော်မြတ်ပြိနိဗ္ဗာန်ဆံတော်မင်းလို့မြုံလင်းရဲ့မရှိတော့တဲ့သာမယရှင်ကိုရောမြတ်ရဲ့ယူပကာယတော်ကြီးကိုကြည်ပြီးတော့ပြိဿရဲ့ဘုရားကလည်းပြိနိဗ္ဗာန်မဆန်သေးရှင်ထဲမှာလည်းဘုရားမောသောရံရောရင်ပြိနိဗ္ဗာန်ဆံတော်မင်းဆိုတဲ့အတိကြီးကလည်းခင်ကြီးတဲ့အခါခန္ဓာရင်ရှိပါ့မလားရှိပါပါဘယ်ရှိမလဲဒီတော့ကိုလိုက်တာပြိဿရဲ့အိလိုမြောင်းမြောင်းများများနဲ့ကိုနေတဲ့ယဟန်ပြိဿတည်းရဲ့အလေမှာအရှင်အာနန္ဒာမတိယကလည်းပြိဿရေအာယပါယနဲ့ငုံကြီးလို့မိရှာတယ်အာနန္ဒာရောဘာဖြစ်လဲကိုရမောအရှင်အာနန္ဒာအဲ့ဒီအချိန်မှာသောတာပန်အဆင့်နဲ့ရှိသေးတယ်ဟုတ်လားသလွန်ကြောင့်သောဘုံကလေးချောင်းလို့ဘနာသမဘဝင်ဆိုင်ရင်လည်းယောဂာဝိရဏကိုခိတ္တကလည်းခွာလို့မူနေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အထံမဘူလားကလေးယောက်ျားလေးကိုလက်ကလေးနဲ့ကမ်းပြီးတော့ဘုရားကိုဘူးပြောလိုက်။ရင်ထဲမှာသုဒ္ဓကြီးခွဲစွာနဲ့မခံရနိုင်လို့မျက်လုံးအင်းကမျက်ရည်တွေကကျတာပြန်ပြီ။ဘုရားကလည်းဘုရားတိမှကြောက်တော့ခလန်းလန်းသွားအင်းကြီးမလေးကိုပြီးပြီးတော့ခံငုံလိုက်။အရှင်အာနန္ဒာတပါးဟာရောက်ရအခက်ဆုံးပဲ။ဒီပီတိငြိမ်ငြိမ်ကိုမနေနိုင်တော့ဟုတ်လား။ဘာသာပေးလာတဲ့တန်ရောစင်ကြီးဟာလည်းကြီးမားခဲ့ပြီကိုပြိဿရဲ့25နှစ်လုံးလို့ဘုရားဝေနေရပဲကြွားကြွားဝေနေရပဲသတင်းသုံးသုံးနောက်တော်ဘာသာနေအလုံးကျွေးသာဝကညာတဘာအဖြစ်နဲ့လိုက်ပါလာတော့25နှစ်လုံးကသာပါလူနဲ့နေခဲ့ရတယ်ညီကိုလိုနဲ့နေခဲ့ရတယ်ဆရာတပည့်လိုနဲ့နေခဲ့ရတယ်ဆိုတော့ဒီနောက်ကြီးမားတဲ့တန်ရောစင်
ဘုရားရှင်ရဲ့နှလုံးသားမှာဘာမှအနောင်ဘွဲ့မဖြစ်နိုင်တော့တဲ့ပဲအာနန္ဒာရဲ့နှလုံးသားထဲမှာတော့ပြိဿယကြီးကျိုးဟာဖြစ်နိုင်ပါမလားအင်းရင်ပင်ဒီရဲ့အပေါ်မှာအင်းရင်နဲ့အင်းရင်ပင်ဒီရဲ့အကြမ်းမှာအင်းရင်ပင်ကိုပြီးပြီးတော့လို့နိုင်သလုံးကြောင့်သောရဲ့အနာကိုလာဘုရားတတ်တော်ရှိပါသေးရဲ့နော်တို့တို့လေးနဲ့ရှင်သူတို့ဒါကိုပေးလိုက်ရှိပါလေညီလေးဘုရားပလတ်သမားကဝင်စားပြီးတော့တရင်သုံးနေတာပါလို့အရှင်သူတို့ကပြန်ကြည့်လိုက်ဘလုံးမမခံနိုင်တော့မျက်ရည်တွေကကျလာလိုက်ခလန်းလန်းသွားကိုလိုက်နေအရှင်အာနန္ဒာမတ္တိမြတ်ရောက်ရခဲ့ပြီးတော့ကိုကျွေးနေတဲ့အချိန်ပရိသတ်ရဲ့သာမဏေမင်းတို့ရဲ့အင်းရင်တော်နဲ့အလွန်နီးတဲ့နေရာမှာဘသူနေလေဆိုရင်သူဗတ္တလို့ခေါ်တယ်ပရပိုင်ယဟန်ကြီးကလည်းရှိဘယ်လိုလဲသူဗတ္တပရပိုင်ဆိုတာပြိဿယရသဗျံသာသနာတော်ကပရပိုင်ယဟန်မဟုတ်ဘိသဒိဋ္ဌိမာသာအယူရှိတယ်ပရပိုင်ကြီးကစဉ်းစားတယ်ဩခေါ်တယ်မှာရသဗျံပရိနိဗ္ဗာန်ဆံမဲဆိုတဲ့တရင်ကလည်းပဲတဏ္ဍာန်လုံးဟိုးကြော်လို့ပြန်နေသည်ပြီတဏ္ဍာန်လုံးပြောဆိုနေတဲ့ဒီစကားဟာသူမလာဤနားထဲမှာလည်းကြားတော့စဉ်းစားတယ်ဟောခေါရမဘုရားရှင်ဒီသတ်တော်35နှစ်မှစတင်ပြီးတော့ဘုရားဖြစ်ကိုရလာတယ်45ဝါသာသနာပြုပြီးလို့ဘုသတ်တော်70ရှိအချိန်မှာပြိဋိဘံဆံတော့မယ်ခေါရမကိုလည်းလူတိုင်းကပြောကြတာပဲအကုန်လုံးကိုသိတဲ့သဘင်ယူဘုရားရှင်တို့ပြောကြတယ်ဘာဘူးဝင်နေတဲ့မိစ္ဆာတိတိဆရာကြီးတွေကလည်းသရုပ်သားနေရင်လောကကြီးနဲ့မှတရားကြည့်တဲ့ဘုရားရှင်တို့ပြောကြတယ်။ဒါပဲဖြစ်ဖြစ်ပေါ်လေဘောရမနဲ့ဘုရားဖြစ်ပြီးတော့ပြိဋိဘံဆံတော့မယ်လို့အလုံးပြောနေတာ။ဒီတော့ဘောရမဒီဘုရားရှင်သာသာဘူးဝင်နေတဲ့ဘိုးဘိုးကြီးတွေကဘုရားရှင်လားဗာဒီအချိန်လေးတော့သိအောင်လုပ်မှဖြစ်မယ်။ဒီအချိန်လေးမှသိအောင်မကြိုးစားရင်ဘယ်နဲ့မိုးလေးဘုရားရှိပါအောင်ပါလားရှိပါပါဘုရားသူပ္ပတ္တာကြီးကပြိဿယမှန်ကန်တဲ့အတွေ့အကြံတွေဝင်ပြီးတော့ကိုသေးသာယုံကြီးမှန်သာမင်းတို့ရဲ့အင်းညင်တော်ကြီးရှိရာရက်ကိုပြေးလေးနဲ့ရောက်လာတယ်အင်းညင်တော်ကြီးမှာဖြစ်နေတဲ့အဖြစ်ကလည်းပြိဿယအာလို့ယဟန်ဒီလူတွေနဲ့ဒီမြမာတွေဘုရားရှင်ကိုယ်တော်ရဲ့သလိုကြောင့်သောဘာလုံးလေးတွေချင်းမြက်လွားလေးတွေချပြီးတော့ဘာလို့ရဲ့ဘာဘုရားရှင်ကိုယ်တော်ဧအချိန်မှာရွှေတို့တော်ကရွှေသရာများနဲ့မိညာဒီမလဲလို့ဘုရားရှင်ရဲ့နောက်ဆုံးစကားလေးကိုမျောလင်းချက်ကြီးစွာနဲ့အာယုံပြုတ်လို့ငြိမ်သက်စွာနားဆင်နေတဲ့အချိန်သူမရရင်အင်းရင်တော်တော်ရောက်လာအင်းရင်မင်းလေးမှီပြီးတော့အာရပါရငိုးနေတဲ့အရှင်အာနန္ဒာကိုမြင်တဲ့ဟာအတော်ပဲဗျာအရှင်ဘုရားအာနန္ဒာအရှင်ဘုရားရှင်ဂေါတမဘုရားရှင်ကိုတော်ပြည့်ရဲ့အလိုအကျွေးပြီးအဟံတော်ပါအရှင်ဘုရားမြတ်စွာဘုရားမှာမြတ်စွာဘုရားနာမှာနေတဲ့ယမ်းမေဒါကြောင့်တပည့်တော်ရှင်ဘုရားကိုရှောင်ဘုရားစီတပည့်တော်ရဲ့နှလုံးသားထဲမှာတပည့်တော်ရဲ့စိတ်ထဲမှာမရှိတဲ့ဘုရားများနဲ့မယံရှိနေပါသေးဒါကြောင့်အရှင်ဘုရားတို့ရဲ့ဂေါတမဘုရားရှင်ပြိနေသံမဆန်ခင်လေးမှာတပည့်တော်မရှင်းနေတဲ့ပုံစံလေးမိရှောင်ပြရစီလို့အရှင်အာနန္ဒာကိုရှောင်ထားတဲ့အရှင်အာနန္ဒာကဟဲ့သုဘတာငါတို့ရဲ့ဗာမယရှင်ဘောတော်မြတ်ကယောဂဝိရဒနိစ္စလို့ပင်မန်းတော်မူနေပြီမိဘဘုရားဒီတော့အလွန်နီးတဲ့ပြိဋိဘံဆံဖို့အလွန်နီးတဲ့အချိန်ရောက်နေတာတော်မှာသာတို့ရဲ့ဘုရားကိုမင်းနှောက်ရှက်ဖို့နှိမ့်ဆက်ဖို့မင်းကိုဒီမေးရင်လုံးမလားသူဘာသာဘာသာကြီးကလည်းမဟုတ်ပါဘူးရှင်ဘုရားရဲ့တပည့်တော်တကယ်ကိုမရှင်းတဲ့ပုံစံလေးဖြစ်နေလို့မေးဘုရားစီတွေ့ဝဲပြေးပါကိုတော့မပြေးနိုင်ဘူးကွာတဲ့ငါဘုရားရှင်ငါတို့ရဲ့ဘုရားရှင်ကိုမာဝိဟေတိတိမညင်စေပါနဲ့တော့ငါဘုရားကိုမင်းမညင်စေပါနဲ့ကွာဘုရားချမ်းချမ်းသာသာတည်သုံးပါစေပေါ့လေဒီတော့အာနန္ဒာကလည်းဘုမမင်းသုဘာသာကြီးကလည်းဒုတိယအကြိမ်တပြီးတော့တောင်းပန်ပြန်တယ်ဒုတိယအကြိမ်တောင်းပန်ပြန်လို့လည်းအရှင်အာနန္ဒာကပေချပြန်ပြီပြီးတော့တတိယအကြိမ်ကြိုးစားပြန်တယ်အရှင်ဘုရားအာနန္ဒာတပြီးတော့ဖွင့်မှတောင်းပန်ဘုရားစီတပြီးတော့အရှင်ဘုရားတို့ရဲ့ဘုရားရှင်ခေါ်မှဘုရားရှင်ကိုတော့ပြန်ကိုတပြီးတော့တွေ့ဝင်မှုဝင်
လေးတော့ပေးစရာလေးရှိလို့တွေ့ဝင်ပေးပါအာနန္ဒာကသုံးချိန်မြောက်လေးပေးချတဲ့ပရိသတ်ရင်အာနန္ဒာကပေးတဲ့သုဘဒ္ဒကအတင်းတောင်းဆိုရင်သုဘဒ္ဒကအတင်းတောင်းဆိုရင်အာနန္ဒာကပေးလိုက်ပြန်နေပြီးတော့ဒီအတန်ကြီးဟာတိတ်ဆိတ်နေတဲ့အင်းရင်းတော်ထဲမှာပြက်လွင်လို့လာတော့သံတော်ကြောင့်သောပေါ်မှာယောဂဝိရဏကိုဘဂသမဘဝေစားရင်တဲ့သတင်းသုံးနေတဲ့ဘုရားရှင်ရှင်နာတော်ကြာပြီတဲ့ဒီတော့ဖခင်မျိုးလုံးတော်လေးဝဲပြီးတော့ရှင်တော်ကဇာနဲ့မိမိဟဲ့အာနန္ဒာမင်းဘယ်သူနဲ့ဇာပြောနေတာလဲဘာလို့ဘုရားသုဘဒ္ဓဗရပတ်ကြီးရောက်လာလို့ပါဘုရားသူကဘာကိစ္စနာလာလဲသုဘဒ္ဓဗရပတ်ကြီးကအရှင်ဘုရားနဲ့တွေ့ပြီးတော့မေဖို့လေးနေမေးလျှောက်ခြင်းတော့တွေ့ခွင့်တောင်းနေတာပါဘုရားတတိတော့အရှင်ဘုရားပင်ပန်းနွမ်းနဲ့ဆင်းရဲလုံးတော့အရှင်ဘုရားကိုနှိမ့်ဆက်ရရောက်မှဆိုတော့တွေ့ခွင့်မပေးဘဲငြင်းဆန်နေတာပါ။ဒီတော့ယေဇောဘုရားကအာနန္ဒာကိုမိတ်နေခဲ့ဤဘဝအာနန္ဒာသုဘဒ္ဓဗရပတ်ကြီးဒီငါဘုရားကိုနှိမ့်ဆက်လို့၍လာပြီးခြင်းမဟုတ်ပါဘူးငါဘုရားကိုညှင်းဆဲလို့ရလာမင်းရင်မဟုတ်ပါဘူးငါဘုရားကိုစမ်းသက်လို့ရလာမင်းရင်မဟုတ်ပါဘူးခွင့်ပေးလိုက်ပါကွာငါဘုရားနဲ့တွေ့သူဟာတရားတူတရားမြတ်ကိုရနိုင်တဲ့တရားတွေနှံချခွင့်ရပါယေဇောဘုရားတို့ရဲ့သာသနာပြုစိတ်ချပရိသတ်ကြီးကျိုးဖို့မကောင်းဘူးလားမောသောယံမယောက်ခင်သံတော်ယံကလည်းကျော်လာပြီနိုင်ပိုင်းအတွင်မှာပရိနိဗ္ဗာန်သံတော်ဘေဘဝကိုရောက်သည်ပင်မယ်ငါပင်မနဲ့ကွာငါဆင်းရဲတယ်ကွာငါကိုမင်းမလွတ်ပါနဲ့လို့ပြောသလားပြောပါဘူးမပြောဘူးပရိသတ်ဒီအချိန်မှာမြတ်စွာဘုရားယူပခါရတော်ကိုမှတ်ပြီးတော့ကြည့်လိုက်ဘလို့ပင်မနေမလဲဟုတ်လားသတ္တဝါကြီးကြီးရဲ့ရှစ်ပင်ပရိသတ်ရဲ့အယွဲ့လွန်နေတဲ့အချိန်ယာဒီအချင်းကြီးပဲဆိုရင်ကဆုံးလာပြီးနေခင်ဘလောက်နေပူလိုက်မလဲ။လာပြီးနေကဆုံးလာပြီးနေဒီခင်ဟာပြိဿနေမမူဘူးလား။မှန်ပါဗျာ။ယာဒီကြောင့်လည်းပင်မနေတယ်သတ္တဝါတို့ကြောင့်လည်းပင်မနေတယ်။နောက်ကြောင့်လည်းပြန်ကြည့်လိုက်တဲ့အခါဘုရားပြိဿရဲ့ကုသဏယုံကြည်မန္တမင်းတို့ရဲ့အင်းရင်တော်ကသလွန်ကြောင့်ဆောင်းပေါ်ရောက်တာ။အခုခေတ်နိုင်တယ်ပြောရင်ညနေ9နာရီ6နာရီမှရောက်တာ။ဟုတ်လား။ဖေးချင်းမေကနေကြွလာတာလေ။ဘုမဆုံးသရွှေပရိနဲ့တူလိုက်တဲ့ဝတ်ယုံလူသားကိုဖုံးပေးပြီးတော့ဝေလူကရွာကနေဒီကနေ့ခင်းနဲ့ပြောရင်6မိုင်လောက်ပဲဝေးတယ်ကုသညာယုံကြီးကိုဘုရားရှင်ချင်းချင်းခကြီးနဲ့နေပူကြီးထဲမှာကြွလာရတာဟုတ်လား6မိုင်ခကြီးကိုရုပ်တို့သွားရင်တနားတနားကြီးဆိုရောက်ပြီပေါ့ဒီမှာဘုရားရှင်ဟာအလွန်ကိုရင်းတဲ့ယာဒီကိုလည်းတန်းလန်းဆန့်ကျင်ပြီးတော့ကြွလာရတယ်သောနာရှိပရိနေလွယ်ဝတ်ယူလူသားဆွမ်းဖို့ပြီးပြီးတဲ့အချိန်ဘုရားရှင်ရဲ့ခန္ဓာကိုယ်မှာသွေးဝါတော်တည်လာနေတယ်။ယောဂဝိညာဉ်ကြောင့်လည်းပဲပင်မန်းလို့ပြီးတော်မူတယ်။ယုံယုံဝန်လေးသွားရင်တော့ပြိတ္တရဲ့နှုံးခွေမသွားဘူးလား။မှန်ပါဘူး။ဒီတော့ပြန်ဆိုဘုရားကယောဂကလည်းသွေးဝါတည်သောတဲ့ယောဂနဲ့ဖြစ်ပြီးတော့ခန္ဓာကိုယ်ကြီးကပင်မန်းတော်နေနေတယ်။ယာတိဥတ္တကလည်းပုံပြစ်လာတဲ့အတွက်ပင်မန်းတော်နေနေတယ်တဲ့။ဒီလန်ခီးလေးအကြောင်းဘုရားဘလောက်တော့နားရရလဲဆိုပြိတ္တ25ချိန်တိတိနားပြီးမှကြောက်ကြွလာရတာဟုတ်လားဒီတော့မြတ်စွာဘုရားရဲ့ယူပကာယတော်ဟာဆင်းရဲမလားချမ်းသာမလားဆင်းရဲပါဘူးဆင်းရဲနေတယ်ဦးဇေတော်မှာလေမြတ်စွာဘုရားကိုသတိရတယ်အဲ့ဒီအချိန်ဘင်းရာသတိရတော့အကောင်းဆုံးလေဆိုအဲ့ဒီကုသေနာယကိုမာတာမင်းတို့ရဲ့အင်းချင်းတော်မဝင်ငင်တရားလေးမှာဘုရားရှင်တော်မြတ်ရဲ့ရုပ်ဝါဒတစုထုတ်ပြီးတော့အကာယံလေးတစ်ခုလုံးထားတယ်။အဲ့တော့ဘာသတ်မှတ်လဲဒီနေရာဟာတဲ့ဂေါရမမြတ်စွာဘုရားကုသနာယုံဒီမန္တမင်းတို့ရဲ့အင်းရင်းတော်ကိုမဝင်ခင်နောက်ဆုံးအမောတော်ဖြေတဲ့နေရာဆိုပြီးတော့သတ်မှတ်ထားတယ်။ဟုတ်လား။အဲ့ဒီနေရာလေးရောလေးသတိရလိုက်တာဘုရားဟောဘုရားဒီနေရာလေးမှာနောက်ဆုံးအမောဖြေပြီးမှဟိုဘက်ကိုခူးလိုက်တဲ့အခါအင်းရင်းတော်ကိုရောက်တာပါလား။ဖျားအမောရှိနေတဲ့အသွင်သဏ္ဍာန်လေးကိုအာရုံပြုပြီးတော့ဝန်းနေလိုက်တာဟုတ်လားဖျားဘလို့ပင်မလိုက်ပါလေတနေကုန်ခကြီးကိုတခါလဲနေကုန်ကျဲကျဲလေးမှာသွေးဝန်းလာရင်နဲ့သွေးဝန်းတော့ကြွလာနေတန်းတန်းနဲ့ကြွလာရတာဘလို့ပင်မနေလိုက်မလဲအဲ့အချိန်လေးကိုအာရုံပြုပြီးတော့ငင်းနေဝန်းနေပြီဟုတ်လားဒီတော့
ဘုရားရှင်ဘုရားမြတ်ဒီယာနေရောက်ပင်မနေတဲ့ယောဂကြောင့်ပင်မနေတဲ့အသက်အရွယ်ကြီးရင်မျိုးအာရင်ကုန်ခန်းလို့ပင်မနေတယ်။ဘယ်လိုကြောင့်သောဘုံမှာလေးကြောင်နေတဲ့မြတ်စွာဘုရားကအာရင်ကြီးဟာကုန်ခန်းလို့ဒီပါဖြစ်နေပြီ။ဟုတ်လား။သို့တော်ပြိဿယအာရင်ကုန်ခန်းမှုတောင်ဆုံးထွက်သက်တဲ့အလုံးကြီးနေတဲ့အခြေအနေကိုရောက်တာကဘုရားဟာသာသနာ့ပြုတရားဟောတဲ့နေရာမှာပြိဿယလက်လျှော့ရတာ။ပရိသတ်သာသနာပြုစိတ်ထဲဆိုတာအဲ့ဒီလိုဝေးထားရတယ်ဟုတ်လားတခါတခါဦးဇင်းတို့လည်းဘုန်းကြီးတွေဆိုရင်ဟာလောဘကြောင့်ဒေါသကြောင့်မောဟကြောင့်မဖြစ်ဘူးလေတခါတခါကျလူတွေရဲ့ဆက်တဲ့အခါအကောင်းမြေဝါဒသမပါရဲ့အဆုံးမြေဝါဒသမပါရဲ့အဲ့ဒီအခါမှာစိတ်ဓာတ်တွေကိုမညစ်တော့အောင်မလိုအောင်ဟဲ့ဟဲ့ဟဲ့မင်းဘုရားသွားတော့ပြီးတော့ဘုရားကဒီလိုလုပ်သွားတာဘုရားဒီလိုလုပ်သွားတာကိုယ့်အဖို့ပြန်ပြန်ဆုံးမယူပါနဲ့တရားအားဖြင့်ကြောက်မဆိုးလို့ဟုတ်လားဒီတော့မြတ်စွာဘုရားကသုဘဒ္ဒရီကိုတွတ်လိုက်မှဒီဘောအာနန္ဒာလို့မိန်လဲမိန်လဲအဲ့ဒီတိုင်မှာတခါလေအာနန္ဒာခဲ့ရင်သုဘဒ္ဒမင်းဘုရားကမင်းကိုတွတ်ဝင်ပေးလိုက်ပြီမင်းဘုရားသွားဖို့တော့ဆိုပြီးတွတ်လိုက်ဟုတ်လားသုဘဒ္ဒရီမြတ်စွာဘုရားရဲ့သလုံးကြောင့်သောနာယုံတဲ့အချိန်သလုံးကြောင့်သောင်းလေးကိုလက်လေးနဲ့ကမ်းပြီးတော့မြတ်စွာဘုရားရဲ့ခြေတော်လေးကိုလက်လေးနဲ့ဆုပ်ရှင်ဘုရားဘောရမဒေသာယနာဘုရားသိပ်ပင်မနေပြီလားအေးနေသာတိုင်းသာရှိပါလေကွာမင်းပါလျှောက်မယ်မာနဝါရှင်ဘုရားပြန်မှန်းနေတော်လေသတိတော်ကိုမင်းကိုနေတော့မေးခွင့်ပေးပါအေးမင်းမေးလျှောက်သိပေါ့လေရှင်ဘုရားတပည့်တော်ဒီတပည့်တော်ရဲ့ဆရာဘုရားဖြစ်တဲ့မေသာဒိဋ္ဌိဆရာကြီးလေးကိုကိုးကွယ်နေပါလေတပည့်တော်ကိုသူတို့ကပြောကြတယ်ဘုရားနဲ့ငါတို့ဒီကိလေသာအလုံးကင်းကြီးတဲ့ပုဂ္ဂိုလ်တွေလို့ပြောဆိုရပါလေသိတဲ့မှာကင်းတဲ့ပုဂ္ဂိုလ်လေကိလေသာကင်းသွားတဲ့ပုဂ္ဂိုလ်ဆိုရင်ယန္တာဘုရားပဲရှိတော့တာဘောဟုတ်လားငါတို့ဒီကိလေသာကင်းတဲ့ပုဂ္ဂိုလ်ရေလို့သူတို့ကပြောကြပါလေဟောဒီမှာအရှင်ဘုရားကိုကြားပြန်တော့လေအရှင်ဘုရားကိုကိုယ်လေးနဲ့တပည့်တော်ဓမ္မကြီးတပည့်ယန္တေကငါတို့ရဲ့ဘုရားရှင်ဒီကိလေသာကင်းသွားတဲ့ယန္တာလို့လည်းမဟုတ်ပါဘူးတပည့်ညွတ်ရှင်ညာတော်ရတဲ့ဘုရားရှင်ပါလို့ဒီလိုပြောကြပြန်တယ်ဘုရားဒါကြောင့်တပည့်တော်ဒီအရှင်ဘုရားရဲ့အပိုင်းကိုဘာမှမလျှောက်တတ်လိုပါဘူးတပည့်တော်ကိုယ်ဝင်နေတဲ့ပုဂ္ဂိုလ်ရေပြောတဲ့စကားလေးကိုတပည့်တော်မရှင်းလို့လျှောက်ပြရစီအရှင်ဘုရားရဲ့အဲ့ဒီပုဂ္ဂိုလ်ရင်းဒီသူတို့ပြောတဲ့အတိုင်းအကုန်လုံးကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားသိတဲ့နံပါတ်၄မိနေသူတို့ပြောတဲ့အကုန်လုံးခိလေသာခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားတဲ့ဒါမှမဟုတ်တချို့ကအကုန်လုံးခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားဒါဆိုရင်နံပါတ်၃ကတချို့ကခိလေသာခင်းပြီးတော့တချို့ကခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားတဲ့ဘေကောမနစ်ချက်သေးတယ်သူတို့ပြောတဲ့အတိုင်းအကုန်လုံးတကယ်ကြည့်နေတာကင်းရလားဗျာတဲ့ဒါဆိုရင်တယောက်မှကြည့်နေတာမကင်းတဲ့ပုံပေါ်တွေဖြစ်နေသလားတဲ့ဓမ္မမောင်နဲ့တချို့ကကြည့်နေတာခင်းပြီးတော့တချို့ကကြည့်နေတာမကင်းတဲ့ပုံပေါ်တွေများရောနေသလားဗျာတဲ့သူဘာသာကြီးမေးတာနော်ဘာလို့မေးတာလဲသူဘာသာကြီးကျွတ်လို့ဘုရားအကြောင်းကိုမေးတာလားသူကိုယ်ကိုယ်နေတဲ့ဘုရားအကြောင်းကိုမေးတာဘုရားဗျာပြောပြဆိုတာဘုရားကဖဲ့သူဘာသာမင်းကငါအဲ့ဒါလေးပြန်ဖြေနေဖို့သူ့အကြောင်းလေးကိုပြန်ပြောနေဖို့အချိန်မရှိတော့ဘူးလေဒါကြောင့်မင်းငါဘုရားဟောတဲ့တရားကိုနာငါဘုရားဟောတဲ့တရားကိုနာလည်းမင်းဒီရဲ့နဲ့မင်းကိုရဲ့အခြေလေးအဲ့ဒီမှာအကုန်လုံးပါသွားလိမ့်မယ်ဘယ်သူကကြမင်းသမီးအကုန်လုံးဘုရားဖြေဖို့အချိန်ရတော့မယ်ဟုတ်လားပြီးတော့မြတ်စွာဘုရားကအဲ့ဒီမှာသူဘာသာကိုမိတဲ့ပါဠိကိုကျိုးကတန်တိုင်းနဲ့ပြီးဟောရမှာတော့ဟုတ်တော့လေစီးပြီးမြန်မာလိုပြန်နေရဟုတ်လားသူဘာသာကိုမြတ်စွာဘုရားကမိလိုက်တယ်ဘာမိလိုက်လဲအဲသူဘာသာမဂ္ဂင်၈ပါးအကျင့်တရားဆိုတဲ့တရားမှမရှိရင်အဲ့ဒီဘာသာသာသနာဖွဲ့စည်းအဲ့ဒီလုပ်ငန်းစဉ်ဒီဘယ်တော့မှကိလေသာငြိမ်းတဲ့ပုဂ္ဂိုလ်မရနိုင်ဘူးရှင်းရလားအဲ့သူဘာသာတဲ့မဂ္ဂင်၈ပါးအမြတ်တရားကျင့်ပွားတဲ့နန်းစဉ်မှာမရှိတဲ့ဘာသာသာသနာအဖွဲ့အစည်းမှာဘယ်တော့မှကိလေသာငြိမ်းတဲ့သောတာပန်ဆိုတဲ့ပထမပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူး။သက္ကနာကဆိုတဲ့ဒုတိယပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူး။အနာဂံဆိုတဲ့
န္နာဆိုတဲ့သတ္တတာပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးတဲ့။ကဲပြိဋ္ဌာန်ဖြည့်ရှင်းသွားပြီလား။ဒါကြောင့်လိုက်ဆိုမက္ကင်ရှင်းဖြာမက္ကင်ရှင်းဖြာမရှိရာမရှိရာကိလေသာမြင်သူမရှိနိုင်ပေ။မက္ကင်ရှင်းဖြာမက္ကင်ရှင်းဖြာမရှိရာကိလေသာမြင်သူရှိနိုင်ပြီမိေသာမင်းတို့ရှိနိုင်ပြီမင်းရှင်ပါမရှိတဲ့ဘာသာကာသနာအဖွဲ့အစည်းဘာသာရေးလုပ်ငန်းစဉ်တွေမှာပြိဋ္ဌာန်ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်ရှိနိုင်ပါမလားရှိနိုင်ပါဘူးဒါဆိုရင်မြတ်စွာဘုရားကဒုတိယဖြစ်တဲ့ပြန်ပြီးမင်းရှင်ပါအမြတ်တရားကိုကျင့်ပွားနေတဲ့သာသနာဘာသာအဖွဲ့အစည်းမှာတော့ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်ရှိနိုင်တယ်ရောမဂ္ဂင်ရှင်ကမရှိဘူးဆိုရင်ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးဒါရှင်းသွားပြီမဂ္ဂင်ရှင်ကအကျင့်တရားရှိတဲ့အဖွဲ့အစည်းဘာသာသာသနာပတ်သားနေရင်ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နိုင်တယ်ဟုတ်လားကိလေသာငြိမ်းတဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နိုင်တယ်လို့ရှိနိုင်တယ်လို့ဟောတာနော်မဂ္ဂင်ရှင်ကရှိတဲ့ဘာသာသာသနာအဖွဲ့အစည်းတိုင်းမှာအကုန်လုံးကိလေသာကင်းရတယ်လို့ပြောတာမဟုတ်ဘူးဟုတ်လားဒီလိုဒုပရိသတ်ကမဂ္ဂင်ရှင်ပါအဆုံးမရှိတဲ့သာသနာတော်တွေမှာရှိမနေဘူးလားကိလေသာတွေကင်းပြီလားကင်းပြီလားဘာလုပ်နေတာလဲဘာတို့ချင်းကိလေသာတွေကင်းအောင်ဟုတ်လားမဂ္ဂင်ရှင်ပါအရှင်တရားရှိတဲ့ဘာသာသာသနာဖွယ်စီမှာကိလေသာကင်းတဲ့ပုဂ္ဂိုလ်သောတာပန်လည်းရနိုင်တယ်သကတာဂံလည်းရနိုင်တယ်အနာဂံလည်းရနိုင်တယ်ယဟန္တာလည်းရနိုင်တယ်ဟုတ်လားပြီးတော့မှမြတ်စွာဘုရားကနောက်ဆုံးအနေနဲ့ပြနေတယ်သာမယားရဲ့လက်ဆင်ကမစ္ဆဝါယမစ္ဆပမဂ္ဂင်ရှင်ကအကျင့်တရားပဲတဲ့ဟောဒီသာမယားရဲ့သာသနာတော်ထဲမှာမဂ္ဂင်ရှင်ကအကျင့်တရားရှိတဲ့အတွက်ကြောင့်ကိလေသာကြီးနဲ့သောတာပန်ကိုမင်းရှာလို့ရနိုင်တယ်သက္ကရာကံကိုလည်းရှာလို့ရနိုင်တယ်အနာဂတ်ယန္တာကိုလည်းရှာရင်ရနိုင်တယ်လို့နောက်ဆုံးကြမှာမယားကသူ့ရဲ့လက်ဆင်ကိုခြားပြတာဟုတ်ပြီလားမဂ္ဂင်ရှင်ပြမရှိတဲ့သာသနာဘာသာမဂ္ဂင်ဒီသာကြီးတဲ့ပုဂ္ဂိုလ်မရှိနိုင်ဘူး။နမနိသိလိုက်တာကမဂ္ဂင်ရှင်ပါရှိတဲ့ဘာသာသာသနာမဂ္ဂင်ဒီသာကြီးတဲ့ပုဂ္ဂိုလ်တွေရနိုင်နေရှိနိုင်နေ။ငါဘုရားဓာမဲတဲ့ဟောဒီသာသနာတော်ပြည့်ပြီးပြီ။မေဇိမပฏิပဒါအလင်းလက်နှက်စေဆိုတဲ့မဂ္ဂင်ရှင်ပါမြတ်တရားကိုကျင့်ပွားရမယ်သာသနာဖြစ်တဲ့အတွက်ကြောင့်ဟောဒီသာသနာမှာကိလေသာကြီးတဲ့ပုဂ္ဂိုလ်တွေရှာရင်တွေ့နိုင်နေဟုတ်လားကိလေသာကြီးတဲ့ပုဂ္ဂိုလ်ဟာပြိဿပင်မှာပဲရှိတယ်ဟောဒီမြတ်စွာဘုရားရဲ့သာသနာမှာပဲရှိတယ်ပြိဿရိုးရိုးလေးစဉ်းစားကျွတ်ဗုဒ္ဓဘာသာရှင်ရဲ့စာပေတွေဗုဒ္ဓဘာသာရှင်လက်ရှိဒီကနေ့တိုင်အောင်ထုံးကားနေတဲ့ဘဝတွေမှာပဲကိလေသာကြီးတဲ့ညာတာဆိုတာတွေ့ရကြားရတာတခြားဘာသာတွေမှာရှိတယ်မရှိဘူးဘာကြောင့်မရှိတာလဲမရဟုတ်ရဲ့မိသားမဂ္ဂင်ရှင်ပါမရှိတဲ့ဘာသာသာသနာမှာကိလေသာငြင်းတဲ့ပုဂ္ဂိုလ်ဆိုတာရှိနေဘူးလေရှိနိုင်ပါမလားရှိနိုင်ပါဘူးအဲပြိဿရဲ့မဂ္ဂင်ရှင်ပါဆိုတာပါတယ်တမာတမာတိတမာတိဟမ်ကဲလောက်ပါအောင်လောက်ပါအောင်အစဲတိုင်းလေးတမာတိမာတိဒီဘက်က၄ပါးရှိတယ်ဒီဘက်က၄ပါးပြောဟုတ်ဟောကစားပြောဟောဒီလက်ကိုရောက်ဟောမလေးလေးဗီဒီယိုရဲ့လည်းရိုက်ထားတာငါတို့နာမည်ပြတ်ပါခင်ဗျာသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာသတိမဂ္ဂင်မဏ္ဍပါလေဟုတ်ကဲ့ခုနမရှိနေရောကြပါလားလို့သိရလို့ပြောသမသမာလေးကိုပါလေးဘယ်နဲ့ရှင်းပါအဲမဂ္ဂင်ရတနာလေးဟောညာယုတ်ကတတိပဒံ၄ပါးနဲ့မဂ္ဂင်ရှင်းပါမဆိုင်ဘူးလို့ထင်ပါဆိုဒီတရားစဉ်းစားပြီးရွေးဟောတာဟုတ်လားပြိဿယမှန်စွာမြင်သိကြံမိမှန်ကံမှန်စွာပြောပြုရှာမှုလမ်းမှာမှန်စွာကြောင်းကြမယမပြန်စူးစိုက်ကဲ့ရှည့်မလမ်းမှန်နဲ့မြန်မာလူပြောမှာခင်ဗျားတို့ကမှတ်မိပါမှန်စွာမြင်သိကြံမိမှန်ကံမြင်ရတာပါတမာတိကျိုးရုံမြင်တာကိုဝိုင်းဖြူမှန်မှန်ကန်ကန်မြင်တာဟုတ်လား
မှန်စွာမြင်သည့်ကြံပြီးမှန်ကန်ဟောမှန်စွာကြံတာကသမသင်္ကပ္ပသင်္ကပ္ပဆိုတာအတွေ့အကြုံကြံစီသင်္ကံသင်္ကံဟုတ်တယ်မလားဒီတော့မှန်စွာမြင်သည့်ကြံပြီးမှန်ကန်မဂ္ဂေမနပါပြီးတော့မှန်စွာပြောပြုရှာဖို့နမမဂ္ဂေမနပါပါသွားပြီလေမှန်စွာပြောတယ်မှန်စွာပြုတယ်မှန်စွာရှာပွေတယ်ဟောအဲ့တော့ဘုရားရှိခိုးကိုအစဉ်တိုင်းကြီးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါစာပမံကံကံပြောတယ်ဟောသမ္မာကမ္မန္တပမံကံကံပြုလုပ်တဲ့သမ္မာအာဇီဝမှန်ကန်တဲ့သံဝေမှုကိုပြုတယ်ဟောဒါကြောင့်မှန်စွာမြင်သည့်ကြံမိမှန်ကန်မှန်စွာပြောပြုရှာဖို့နမံဘယ်နှပါးပြီးတော့ပါဠိမှန်စွာကြောင်းကြမှတ်ရမှတ်ပြန်ဟောဘယ်နှပါးလဲမှန်စွာကြောင်းကြလဲဆိုပါမယ်ကြောင်းချမ်းဆိုင်တယ်အတုတယ်ဝိုင်းမဆိုင်တယ်ဆိုတာပြိတ္တိကားတယ်ဟောဝိုင်းမဆိုင်တယ်သမ္မာဝိုင်းမတဲ့ဟုတ်လားမှန်စွာကြောင်းကြတယ်ကြောင်းကြဆိုင်တယ်ဆိုတာကြိုးစားနေတာဟောငါမရရင်မဖြစ်ဘူးလုပ်ဖို့လုပ်မယ်လုပ်ဖို့လုပ်မယ်ဆိုကြောင်းကြဆိုင်နေတယ်ဆိုတာတခြားကြိုးစရာလည်းမပြောဘူးလားကိုယ်တော်ကြီးနေတာသာသနာကိုကြောက်ကြမဲ့သိနေတာပဲဆိုတာသာသနာဘောမှာဝိရိယမဆိုင်ဘူးအမထုတ်ဘူးလို့ပြောတာဟုတ်လားမှန်စွာကြောက်ကြမှတ်ရမှတ်ပြန်တမဝါယမပြီးတော့ပါလေလေတမတတိလာပါလေမှန်စွာကြောက်ကြမှတ်ရမှတ်ပြန်အမတ်တရားရှိနေတာပါလေလေပြီးပါပြီပရိယာရဘုံဘုံဆိုတာပါပြောတာအမှတ်ရရင်ဟမ်ဘယ်နေရာသွားအမှတ်ရအေရီယာကြီးအမှတ်ရပရိသေဟောဒီယုတ်တရားကြီးရဲ့ပုံမှန်တရားရဲ့ပုံမှန်အမြဲတမ်းအမှတ်ရနေတာအမြဲတမ်းတတိယနေတာအမြဲတမ်းအမှတ်ရှိနေတာအမြဲတမ်းတတိရှိနေတာဒီသမာတ္တိဟုတ်လားစုဆိုင်ကရှိမလန်မန်းနဲ့သမာသမာတိဆိုတာကစုစုဆိုင်ဆိုင်နဲ့ဒီဒီငင်းငင်းနဲ့ညီသက်သွားတဲ့အခါယုတ်တရားတန်တရားပေါ်မှာဆုံးဆိုင်ကပ်ပြီးတော့ဘယ်မှာအာယုဏ်ကစိတ်မလွားတော့ဘူးဟောရကယုတ်တရားဟောရကနတ်တရားဟောရကအကြောင်းဟောရကအကျိုးဖောင်းနာတိကအကြောင်းပင်သွားနာကအကျိုးတော့အကုန်လုံးတမာတိကနေဆုဆိုင်သွားလို့ဆုဆိုင်ကပ်ရှိရမှန်းမှန်းနဲ့မဂ္ဂင်၈ပါးဟုတ်လားရှည်တော့ပါပဲတရားတော့ဟုတ်လားလိုက်ဆိုမှန်စွာမြင်သည့်ယံမိမှန်ကံမှန်စွာပြောပြုရှာဖို့လမ်းမှန်မှန်စွာကြောင်းကြမှတ်ရမှတ်ပြန်မှန်စွာကြောင်းကြမှတ်ရမှတ်ပြန်သူဆိုင်ကရှေ့မလမ်းမှန်ဆိုကြည့်မှန်စွာမြင်သည့်ဉာဏ်မိပံကံမှန်စွာပြောပြုရှာဖို့လမ်းမှန်မှန်စွာကြောင်းကြမှတ်ရမှတ်ပြန်စုဆိုင်ကရှိရမှန်မှန်အဲ့ဒါပါဘယ်လိုရှိပါလဲဘယ်လိုရှိပါဟုတ်လားအဲ့ဒီသမာဓိသမာသင်္ကပ္ပသမာဝါစာသမာဓမ္မန္တသမာဓိဝသမာဝါယမသမာသတိသမာသမာဓိလို့ခေါ်တယ်မဂ္ဂင်၈ပါးအကျင့်တရားအမြတ်တရားမရှိတဲ့အဆုံးမသာသနာမှာပါဠိမှာဝေစီမပင်တော့ပါကိလေသာငြိမ့်တဲ့ပရမသောတာပန်ဆိုရလည်းမရှိနိုင်ဘူးဒုတိယသက္ကရာလည်းမရနိုင်ဘူးတတိယအနာဂတ်ပုဂ္ဂိုလ်လည်းမတွေ့နိုင်ဘူးယဟန္တာလိုခေါ်တဲ့သတ္တတော်ပုဂ္ဂိုလ်လည်းမဖူးမြင်ရနိုင်ပါဘူးတဲ့ဟုတ်လားဒီတော့မဂ္ဂင်၈ပါးရှိတဲ့ဟောဒီသာသနာမှာပဲပရိသတ်သာမကောင်းစွာဝိဟာရရုံတည်ထိုင်ကြကုန်ညာငါဘုရားသုံးပါးလာခဲ့တယ်ငါဘုရားတည်ထောင်လာခဲ့တယ်ဟောဒီငါဘုရားရဲ့သာသနာတော်တွင်မှမိတ္တိနေထိုင်ကြတယ်ဗုဒ္ဓဘာသာခံသည်ဗုဒ္ဓဘာသာမျိုးသားတွေဗုဒ္ဓဘာသာမျိုးသမီးတွေသည်တမ္မာကောင်းမွန်စွာဝိဟာရယုံနေထိုင်ကြကုန်ညာအံနဲ့ငါဘုရားရဲ့အဆုံးအမကိုခံယူနေတဲ့ငါဘုရားသားတော်သမီးတော်တွေငါဘုရားဆုံးမတဲ့အတိုင်းကောင်းကောင်းမွန်မွန်နေကောင်းကောင်းမွန်မွန်တရားဓမ္မအားထုတ်ပဲဆိုရင်ဟောဒီလောကကြီးထဲမှာယဟန္တာဆိုတာစိတ်သုံးတော့ပါဘူးတဲ့အမြဲတမ်းယဟန္တာကြီးရှိနေပါလိမ့်မယ်တဲ့ဘုရားအဲ့ဒီမှာနောက်ဆုံးအနေနဲ့ဟောတာဟုတ်လား
နာမကောင်းလို့ဆိုဝိဟာရီကိုနေတိုင်းနေဆိုတာပြေးနိုင်ဒါနာလေးပြုလိုက်ပျော်လိုက်တိတာလေးမေးလိုက်ဘာဝနာလေးမေးလိုက်ဆိုတော့မရဘူးလေဒါနာလေးပြုနိုင်အောင်ယူစားမယ်တိတာလေးပြည့်စုံအောင်လုပ်ညောယူစားမယ်ယုတ်တရားနာလေးအပေါ်မှာလေကာယဝေဒနာစိတ်ဓမ္မသတိပဋ္ဌာန်တရားဒီပါးနဲ့ရှုပွားမယ်ဆိုရင်အဲဒီယောဂီကောင်းကောင်းမွန်မွန်နေထိုင်နေတာဒါဆိုရင်ပြိဿအဲဒီလိုမနေဘူးဆိုရင်ကောင်းကောင်းမွန်မွန်နေထိုင်တယ်လို့ပြောလို့ရပါအေယောကောဝဏိတံမြောသာသနာမဝရိယနဲ့သေတရားနဲ့ပညာနဲ့ဝရိယနဲ့သမာဓိဉာဏ်မြစွာကျိုးစားအားထုတ်နေမယ်ဆိုရင်တော့ယဟန္တာဆိုတဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်ကြီးဆိုတာဘယ်တော့မှမစိတ်သွန်းနိုင်ပါဘူးနဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်ဟာမကုန်နိုင်ပါဘူးပြိဿဒီကနေ့ခေတ်အထိကုန်သွားရတာမကုန်ဘူးပြိဿကြီးလူတိအောင်ပြိနေမှဆံသွားတာရှိတယ်လူမတိအောင်ပြိနေမှဆံသွားတာရှိတယ်ကိလေသာကင်းပြီးတော့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးကိုဒီကနေ့ခေတ္တရှိမနေဘူးလားရှိပါပါအေးအဲ့ဒါဘုရားဟောတဲ့တရားအတိုင်းပဲဟုတ်လားဒီတော့မှသုဘဒ္ဒာကြီးခါဝါသာလိုက်တာအရှင်ဘုရားတဲ့အရှင်ဘုရားဒီအရှင်ဘုရားရဲ့နာမည်အတိုင်းပဲဟောကြားတော်မူပါတယ်အရှင်ဘုရားတဲ့တပည့်တော်သည်ဘလောက်တော်ဝါသာသွားလဲရှင်မီးရောင်လေးကိုမြင်လိုက်ရတယ်လို့ပဲတဲ့အာနာဂါရီအလေးရောင်ကိုသာရိယဝါသညာတာပြီးထုံမိလိုက်ပြီးသကဲ့သို့မောင်မိုင်ချင်းမှသွားနေတဲ့တပည့်တော်ရဲ့လက်ထဲမှာအရှင်မယားဟာအလေးရောင်တစ်ခုကိုထည့်ပေးလိုက်တယ်လို့ပဲဗျာတဲ့တပည့်တော်ဘဝသံဃာအမောက်ခရီးထဲမှာရှောင်းလန်းနေရတဲ့သူပတ်တာဆိုတဲ့တပည့်တော်လူကောင်းအတွက်အရှင်မယားဟာနိဗ္ဗာန်ဆိုတဲ့အလေးရောင်ကိုတစ်ခါနဲ့ထုံပေးလိုက်တာပဲလို့သုဘဒာကြီးကဝန္တာလုံးလို့မြတ်စွာဘုရားကိုဟုတ်လားအရှင်ဘုရားတဲ့မောက်တာရဲ့ဩဘောတံပြလိုက်သလိုပါပဲအထင်မှားပါလေရှိတာအကုန်လုံးမြင်ရသလိုပါပဲလမ်းမှနေတဲ့ပုဂ္ဂိုလ်ကိုလက်ကိုကင်ဆွဲပြီးတော့ဟောဒီနာမနာမပဲလို့အရှင်ဘုရားကမိန်ကြလိုက်သလိုပါပဲအပေါင်းထဲမှာရှောင်းလန်းနေတဲ့ပုဂ္ဂိုလ်ရဲ့နှက်ထဲမှာအလင်းနာတကူကိုထင်ပေးလိုက်သလိုပါပဲတပည့်တော်သည်အရှင်မယားရဲ့တရားတော်ပေါ်မှာကျိုးသေးသွားလာကြလိုက်တာကိုလိုဖြင့်အကုန်လုံးအမှန်တိုင်းမြင်လို့သွားခဲ့ပါပြီ။ဒီပရိသတ်သံဃာလေးတွေမှာမယားနဲ့သုဘဒ္ဒသုဘဒ္ဒနဲ့မယားဖြစ်နေတာပရိသတ်ရဲ့။နောက်မှကျရင်မယားကပရိသတ်ဆန်တော့မှာဟုတ်လား။ဒါသုဘဒ္ဒကြီးကတော့ဆုံးအာရပါရသနာရင်ထက်လာတော့ရှင်ဘုရားတပည့်တော်ကိုဘုရားတဲ့အရှင်ဘုရားသာသနာတော်မှာသင်္ကန်းဝတ်ပြီးပါတပည့်တော်ရှင်ဘုရားပြိဋိမံမဆန်ရင်လည်းသင်္ကန်းဝတ်ခွင့်ညပါရစေဆိုတော့ရသော်ဘုရားကသုဘဒ္ဒရဲ့သနာကိုသိရင်တော့စမ်းတယ်ဟဲ့သုဘဒ္ဒမိကသာမန်လူသားဘဝကနေငါဘုရားသာသနာတော်နဲ့လာတာမဟုတ်ဘူးတဲ့ဘုရားဥပဒ္ဒမိစ္ဆာတိတိအယူကိုယူပြီးမှငါဘုရားသာသနာတော်နဲ့လာတာဖြစ်တဲ့အတွက်ကြောင့်မင်းဟာပရိယောအနည်းဆုံး၄နာကျင့်ပြီးမှသာနဲ့ငါဘုရားသာသနာကိုမင်းကူးဝဲဝင်ဝင်ရမယ်ဆိုတော့သုဘဒ္ဒကြီးအောင်မလေးအရှင်ဘုရားအဲ့ဒါနဲ့ညင်သက်လာပါပြီအရှင်ဘုရားကသာသနာပေါင်းဆွဲဝင်ဝင်ပေးမယ်ဆိုရင်၄နာမဟုတ်ဘူး၄နာကျင့်အောင်ဆိုတဲ့တပည့်တော်ကျင့်ပြီးမှဝင်ပါမယ်ဘုရားတပည့်တော်၄နာနဲ့ကျင့်နိုင်ပါလေအလုံးသက်သာနေတဲ့သဒ္ဓါကအေးမနေဘူးလားအေးပါပါဒီတော့မှမြတ်စွာဘုရားကသုဘဒ္ဒရဲ့သဒ္ဓါအမှန်ကိုအာယုန်ထဲမှာဖော်ပြီးအေးရပါပြီသုဘဒ္ဒရဲ့လို့အရှင်အာရဏမတ္တိတေဘောသုဘဒ္ဒပရမယေကိုယဟံပြုဖို့ဝိယံမိန်ကြတော်မူပြိဿယအချိန်ကလေးအလုံးနေနေတဲ့အချိန်ဆိုတော့အဝေးကြီးမသွားနိုင်ဘူးသုဘဒ္ဒတို့ကပြိဿခါထဲမှာရေဘူးပါလေသူ့ရေဘူးနဲ့သူ့ခေါင်းရေဆုပ်ပြီးတော့တခါရဆန်းချအဲ့ဒီအင်းကြီးတော်ထဲမှာပဲသုဘဒ္ဒရင်ကိုတင်ငန်းစီးပြရတာဟုတ်လားတရားရှိပြပြီးတဲ့အချိန်ကျတော့သုဘဒ္ဒရှင်သာကမရက်တော့ဘူးမြတ်စွာဘုရားတော်သောအရှင်ဘုရားတပည့်တော်ဒီတိုင်းမနေနိုင်ဘူးဗျာသာသနာမှာတရားလေးအားထုတ်ခြင်းလို့တပည့်တော်ကတရားအားထုတ်ဖို့ရင်ကမ္မထံတရားလေးအလုံးပေးတရားလေးမြန်မြန်လေးဟောပေးသမားတဲ့ဘုရားပရိနိဗ္ဗာန်ဆံဖို့ဟိုမှာယောဂဝိဒနာသိသက်ပြီးမြသုဘဒ္ဒတားနိုင်ရဲ့လားမတားနိုင်ဘူးပရိနိဗ္ဗာန်အလုံးပေးတရားကိုတောင်းတာအဲ့ဒီတော့မှမြတ်စွာဘုရားသုဘဒ္ဒကြီးကိုရှုဖို့ပတ်ဖို့နေပေးလိုက်တဲ့ပရိသတ်အင်းရင်တော်မှာရောက်နေတဲ့သံဃာပရိသတ်ကလည်းပဲမြောင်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 ထိုင်နေတယ်လူပရိသတ်နဲ့ပရိသတ်တွေကလည်းဘိုးဒီဒီသွားနေတယ်ဆိုတဲ့အခါဒီလူ9သိန်း10သိန်း9သိန်းကြီးရဲ့ဈာထဲမှာသုဘဒ္ဒနေရာထိုင်နေလို့ပရိသတ်ကသမာဓိရပါလားအဲ့တော့ပရိသတ်ကြီးလူအများကြီးနဲ့မှလေတပည့်တော်ထိုင်နေရမရှိလို့မမှတ်တော်ဘူးလို့မလုပ်ရဘူးထိုင်လို့မရရင်ဈဉ္ဉံပတ်ပါဩဟုတ်လား
ဒီတော့ဒုက္ခတာဤလူသူတွေအလွန်အယောက်နေတဲ့အင်းရဲ့တို့ရဲ့တောင်းနာလေးမှာတော့ရက်တော်ဗျာပြေးလိုက်တဲ့ကြွားယုံနှံယုံချာယုံတည်းရဲ့ဘောမဝိပဿနာရှုမွားနေပြီးကြွားရင်ကြွားတယ်နှံရင်နှံတယ်ချာရင်ချာတယ်ညာရင်နှံတော့ညာနှံတယ်ဘေးရင်နှံတော့ဘေးနှံတယ်ဟောဇိညာဟောအခါနဲ့ဗျာပြေးတဲ့နိသက်နေတဲ့ကြာကြာတန်းတဲ့ယုံဗျာနန္တရားရဲ့ဘောမအာယုံထားပြီးတော့ရှုပွားနေတာပြေးလိုက်ခမကလည်းသနောကြောင့်သောဘုံမှာမြတ်စွာဘုရားကနောက်ဆုံးအပ္ပမဒိနာသဗ္ဗဒိဋ္ဌဟောစရာတပုတ်ပဲကျင်သွားတယ်ဟုတ်လားဘုရားနာမှာသူအလွမ်းသိပြီးတော့ဘုရားရဲ့လားဘုရားဟာဘုရားကတော့တရားဟောလိုက်ပြီးဒီတရားကိုဘုရားသက်ရှိတရားရှိတော့ငါလက်တွေ့ကြိုးစားအားထုတ်ရလာတဲ့တရားပဲအခြေအနေရှိတယ်ဆိုတော့ငါတွေ့တဲ့တရားတွေဘုရားကမလျှောက်ပြီးတော့ဘုရားကမေးဥမ္မာပဲဆိုတဲ့ဇွဲစိတ်နဲ့ကြိုးစားနေတာတကယ်လားဗျာမတို့ပါဘူးကွာဘုရားကလည်းခဏလေးပြိနေပန်ကံတော့မှငါအာထုပရိပါဘူးဆိုပြီးတော့နေရောမရနိုင်ဘူးလားတရားပဲပြိလိုက်ဟမ်သိုးရည်လည်းမနေရကြနေမယ်နေရမယ်သုံးနေရခွဲကြပါလေဟုတ်လားဟောရင်နေရခွဲလေးမှငါရအောင်အာထုပြီးတော့ငါရတဲ့တရားရင်းနဲ့တော့တက်ပြီလို့တို့အောင်အာထုပြလေလို့ငါဆရာတော်ကိုရှောက်အောင်မပဲလို့များစိတ်ထဲမှာမပေါ်ဘူးလားပေါ်ပါလေမယ်ပေါ်ပါလေမစိုးအဲ့ဒါဆိုတော့ဟောလိုက်အောင်ဟုတ်လားအဲ့တော့သုဘဒယေပရိသတ်ရဲ့ဈေးဉဏ်ပတ်နေတာဘယ်လိုပတ်တယ်လဲကြွယုတ်နှံ့ယုတ်ခြားယုတ်ဒီရဲ့အပေါ်မှာမှတ်နေတာဟုတ်လားဩယောဣညာသတိသာသောသွားစေကာနာခန္ဓမယဝေပဒမခြေတံယုတ်နန္တံဤတံဒုတိယမရောက်ကြဘူးဒုတိယလာယုတ်တာလည်းလန်တတိယမရောက်ကြဘူးဟောဘုရားလေးကပြောပြီးပြီမဟုတ်လားပရမခြေနှံမှာလမ်းလိုက်တဲ့ခြေနှံပြသည်ဒုတိယခြေနှံမှာပါလာတာမဟုတ်ဘူးနဲ့ပရမခြေနှံမှာလမ်းလိုက်တဲ့ယုတ်ရအဲ့ဒီမှာပဲချုံပြောင်းပြစည်းပြီးတော့အသည့်အသည့်ပေါ်လာတဲ့ယုတ်တွေကဒုတိယခြေနှံကိုလမ်းသွားတာဟုတ်ရဲ့လားဈေးရပတ်တယ်ဆိုတာအဲ့ဒါတွေသိဖို့ပတ်တာအညောင်းပြေပတ်တာမဟုတ်ဘူးဟုတ်လားဒုတိယလည်းယုတ်နှံတယ်လမ်းတတိယမရောက်ကြဘူးဟောဒုတိယလမ်းလည်းလေယုံနာတွေကလည်းဒုတိယခြေလမ်းမှာပဲကျုံကျောက်ပြစီသွားတယ်တတိယခြေလမ်းမှာပါလာတာမဟုတ်ပါဘူးနဲ့တဏှာတွေလည်းမြောက်စင်းသမျိုးရှေတုတ်တဘောလုံးလုံးတဝါအောက်ချသခင်ခြေချင်းတွေဖြင့်စီအောင်နဲ့ပြိဿယခုနေ့ကပြောခဲ့ပါပြီဟုတ်လားခြေတလမ်းမှာတော့ပြိဿယမြောက်စင်းသမျိုးရှေတုတ်တဘောလုံးလုံးတဝါအောင်ချတဲ့ခင်ချီးကျဲတဲ့တွင်ဖြစ်နေစီအောင်နဲ့ဘယ်နှချက်လဲ6ချက်6ချက်ခြေကလန်းခြေတလန်းမှာဖြစ်ပြီးတော့ချုပ်သွားတဲ့ရုပ်တွေပြိဿနဲလာတာအေးဈေးညာမှတ်တယ်ဆိုတာပြိဿရဲ့အပြင်းပြင်းမှတ်တာမဟုတ်ဘူးအညောင်းပြင်းမှတ်တာမဟုတ်ဘူးလှမ်းနေတဲ့ခြေနှမ်းတွေမှာဖြစ်ပြက်ချုပ်ငြိမ်းသွားတဲ့ရုပ်တွေပြန်အစ်စ်ပေါ်လာပြီးဟောင်းပြီးချုပ်ပြက်ပြည့်စည်သွားတဲ့ရုပ်တရားနံတရားတွေကိုသိအောင်ဈေးညာမှတ်တာဟုတ်လားပရမရှင်နာယုဏတန်လည်းနောက်ဒုတိယမရောက်ကြဘူးဒုတိယနာယုဏတန်လည်းလန်တတိယမရောက်ကြဘူးတလန်းတွင်လည်းမြောက်တဲ့တမျိုးရှင်တို့တဘုံလုံးလုံးတဝါအောက်ချတခင်ချီးကျဲတဲ့တွေဖြင်းနေစီအောင်တရွေ့ရွေ့မြန်းခြေလမ်းပိုင်းချစိတ်၆ပါးဝင်ပရိသတ်ကြီးခြေလမ်းတွေပိုင်းလိုက်တဲ့အခါစိတ်ဘယ်နှမျိုးထွက်သွား၆မျိုးမြောက်တဲ့ခမတမျိုးရှေ့တိုးသွားတဲ့အခါတစ်ခါလုံးလုံးတော့ရှင်းနှင်းနဲ့လုံးသွားပြန်သောစိတ်တမျိုးတရားပြန်ပြီးအောက်ချတခင်ခြည်ချင်းသတ်တွေ့ဖြင်းစိအောင်နဲ့စိတ်ကနပါလေတရွေ့မြန်ခြင်းနှံပိုင်းရာစိတ်ချောက်ပါဝင်တွေ့တွေ့နန္တယုံနာခန္တုနာအိုခင်ချက်နန္တွေကျက်တူနဲ့နာဦးရင်ထဲမှာနှမ်းကြီးကြက်လာဒုပရိသတ်ရံကုန်သူတွေဆိုတော့သိရတာမပြောရသိလားနှမ်းလော်တယ်ဆိုရင်ပရိသတ်ကြီးဦးရင်ကြီးကိုမိဘဝတင်းပြီးအဲ့ဒီနှမ်းလေးထည့်လိုက်တဲ့အခါနှမ်းလေးကတစ်ချက်ချင်းမမြင်ဘူးနှမ်းလေးကမများဘူးလားများပါဘူးများလိုက်တာအဲ့ဒီနှမ်းလေးကဖြောင်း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 နှမ်းလေးကများတဲ့အခါဖြောင်းဖြောင်းဖြောင်းအသာလေးကပရိသတ်သိစိတ်သေးတယ်ပနေ့လိုဖြောင်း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 ရတယ်နှမ်းဦးခင်းချက်နှမ်းလေးကြက်တော့တဲ့နာဝင်းရဲ့ကနန်းလေးကကြက်သွားတဲ့အခါတဖြောင်းဖြောင်းနဲ့အပံမျိုးစုံကြီးထွက်လာလို့ပဲတို့ယောဂီတွေအဲ့ဒီအချိန်မှာမှတ်လိုက်တဲ့အခါမှာရုပ်တရားတွေရဲ့ဖြစ်ပြီးတော့ချုပ်ပြီးတော့အသိပေါ်ပြန်အဟောင်းပြန်ချုပ်ဆိုတာတွေကနန်းလေးကခါလိုက်တဖြောင်းဖြောင်းကြီးလာတော့ကိုညံ့ညံ့ဆန်းဆန်းဖြစ်ပေါ်ချုပ်ငြိမ်းသွားတာသိလိမ့်မယ်တိတိလားဘာလို့တိရလဲ
ရှင်လန်းပိုင်ချာသိ6ပါးဝင်သိ6ပါးကိုရောက်ရတာမဟုတ်တော့ဝင်နေလိုက်ပါဟုတ်လားတေယျဉ္ဇရှင်လန်းပိုင်ချာသိ6ပါးဝင်ပြေဝေနန္တယုံနာခန္တို့နာဟုခင်တဲ့နှမ်းရစ်ချက်သို့ဖြစ်ပြသမျာသင်္ခါရသိဩအနိစ္စဒုက္ခအနတ္တပါရကာနဲ့တကယ်တော့သင်္ခါရအလုံးဟာအနိစ္စသဘောပဲဒုက္ခသဘောပဲအနတ္တသဘောပဲဆိုတာအဲ့ဒီခြေလမ်းပိုက်ချသွားတဲ့စိတ်၆ပါးမှာယောဂီအကုန်လုံးရှားရင်တွေ့ပါမယ်တချို့ကပြောတယ်ထိုင်မရတာပဲအားရတယ်ဘုရားဈေးညံမမတ်ခြင်းဘူးလေပြိဿိဈေးညံမတ်ရတာသမာဓိဘက်ကိုဘယ်တော့မင်းတည်းဆိုရင်စဉ်းစားကြည့်ဈေးညံမတ်တဲ့ကယောဂီပူရာအိရာနာရာခြေလမ်းတွေဖြစ်နေရဲ့မဖြစ်ဘူးစိတ်တွေတွေးတာခြေလမ်းတွေစဉ်းစားတာတွေနည်းမသွားဘူးလားတိကျမဲ့တော့နေပါလေအဲ့ဒီလိုကမောဘယ်နဲ့ပြည်နေရင်ဈေးညာမနဲ့အောက်ကြီးမချမနဲ့မော်တယ်လို့ကဟိုခြေတိုင်းခြေကြီးကလေအင်းဒါလေးအပန်းကနားလိုက်တာဟိုလေးကဝင်းကလေးကလိုက်တာဆိုရင်တော့စိတ်ကတော့ပါမှာပေါ့တကယ်တော့ဟောဒီမှာပြေးထားတဲ့ဒီစနစ်အတိုင်းကမှရှေ့ကိုရှေ့ချောင်းတောင်းတော့ဟုတ်လားကြည့်ပြီးတော့မှတ်သွားမယ်ဘေးလည်းမကြည့်အဝေးလည်းမကြည့်ဘူးဟောတခါလေမှတ်သွားမယ်ဆိုရင်ခြေလက်ပေါ်မှာစိတ်သာရောက်ဒီစိတ်၆ပါးမှာပြိဿမသိနိုင်ဘူးလားအင်းဒီတော့ကြောင့်ပရမရှင်သာယုံနာတန်သည်သုတိယမရောက်ကြဘူးဒုတိယလည်းယုံနာတန်လည်းလန္တတိယမရောက်ကြဘူးဟောတလားတွင်လည်းမြောက်တဲ့တမျိုးရှိသောတဘုံတော်တို့တဝါအောက်ချသခင်ခြေချင်းတသွေဖြစ်နေစီအောင်သွေသွေနန္ဒယုံနာခန္တို့တရွေ့မြောင်ခြေလမ်းပိုင်းကြစိတ်ချောက်ပါဝင်သွေသွေနန္ဒယုံနာခန္တို့နာဟုခင်တဲ့နန်းတွင်ချက်တို့ခြေရသည်များသင်္ခါရသည်ဩအနိစ္စဒုက္ခအနတ္တပါဒကလို့အဲ့လိုလေမြင်အောင်ယောဂီရှုလိုက်မယ်တဲ့အခုဘသူရှုနေတာလဲသူကလာကြီးအဲ့လိုခြေလမ်းတွေပိုင်းချရှုလိုက်တာပြိဿကြီးဈေးညာကိုမငင်းစံတဲ့လို့ပြောတာတခြားမဟုတ်ဘူးသူကလာအဲ့ဒီဈေးညာမှတ်ရင်းတဲ့အနိစ္စဒုက္ခအနတ္တသဘောကိုသိတဲ့ဝိပဿနာဉာဏ်ဖြင့်တက်မယမနဒလက်ဆက်သွားလိုက်တဲ့အခါပြိဿကြီးဘဝပါရမီကပေးလိုက်တဲ့ပါရမီနဲ့ဒီမှာပယောဂပမ္မဝရိယပမ္မကျိုးစားအားထုတ်လိုက်တဲ့အခါဘုရားပရိနိဗ္ဗာန်မဆန်းနေမှာပဲသူကကအာလောကိနဲ့ဉာဏ်သာဖြစ်သွားတယ်။ဘာဖြစ်သွားလဲ။ဘာလဲဖြစ်သွားတာ။ဈေးညာလည်းဖြစ်သွားတာအခုအဲ့ဒါကြောင့်အာလောရင်းများကင်းမလားလို့ဈေးညာပတ်ခိုင်းတာမှတ်ရတာဈေးညာမှတ်ခြင်းတွေရအောင်လို့နောက်ကျခောက်ပါဟာယောဂီတွေတော့ကြလေးတွဲပြီးအိတ်ခြင်းတွေလိမ့်မယ်ဆိုပြီးတော့ဈေးညာမှတ်ခိုင်းတာအမလေးသူတို့ကလားအိတ်အဲ့ဒါလည်းဒီတိုင်းဈေးညာကိုညင်းစံပဲဆိုရင်လည်းတမာတိနောက်ကျတတ်တယ်ဒီမှာသူ့ရတယ်ဘာဖြစ်သွားလဲရတာဖြစ်သွားတယ်ဒါကြောင့်ပြိဿကြီးသုဘာသာကြီးကမြတ်စွာဘုရားသာသနာမှာခိနာသာတိပတိသာတိနေမူကုန်ပြီပြိဿကြီးဒီစရာကြံလေးလားဗျာမသရိယာမြတ်သောအရှင်ကိုဝုတိတန်ရှင်သုံးလို့ပြီးသွားပါပြီအလွန်မြတ်တဲ့အာသောကင်းဝါယန္တာစေကိုရောက်တဲ့အမြတ်ဆုံးသောအရှင်ကိုကျင့်ခဲ့ပြီးပါပြီပတိသာတိလည်းမနေတော့ပါဘူးနေသေးရလားသေးသေးသေးတရားမရှိတော့ဘူးဝိလည်းဝိညာဉ်မရှိတော့ဝိညာဉ်မရှိမှတော့သေးတရားရှိပါအောင်လားခိနာသာတိပတိသာတိနေမှုကုန်ခဲ့ပါပြီယမသရိယမြတ်သောအခြင်းကိုဝုဒိတံကျင့်သုံးလုပ်ပြီးခဲ့ပါပြီအနာပါရံဣဒ္ဓသာယတခြားတခြားလုပ်ရာကိစ္စသူဝတ္တမှာပါတစ်ခုမှမရှိတော့ပါဘူးရှိပါအောင်လားရှိပါဘူးဘုဒ္ဓပရိသတ်ရှိသေးလားရှိပါဘူးရှိပါတော့လုံးဝမလုပ်ဘဲနဲ့ဟုတ်လားအဲ့တော့မရှိသေးရဲ့ဘာလို့လဲ။ဉာဏ်ဉာဏ်လေးကိစ္စပြအောင်လားကြိုးစားမလိုက်တော့ဟုတ်လား။ဒါကြောင့်သုဘန္တာကြီးကိုမြတ်စွာဘုရားသာသနာမှာနောက်ဆုံးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးအဖြစ်နဲ့သာသနာမှာအထင်ရှားဆုံးကျန်ရင်းခဲ့တာ။ပရိသတ်ကြီးယဟန္တာဖြစ်သွားတာပြီးထိုင်မှတ်လို့လားဈဉ္ဉံမှတ်တော့။အေးဒါကြောင့်ထိုင်မှတ်တာလည်းကောင်းတယ်ဈဉ္ဉံမှတ်တာကိုလည်းသုံးမှတ်တာနဲ့ဈဉ္ဉံကသမာဓိဉာဏ်ဉာဏ်ရပြီးတော့ဒီမှာသုဘန္တာပြိတ္တဉာဏ်လိုက်တာဟောကောဟောရတာလို့များမအောင်မိဘူးလားမအောင်မိနဲ့ဘာဖြစ်လို့လဲဒီပုဂ္ဂိုလ်တွေကသူ့ပါရမီနဲ့သူ့ပါဏာမီသားဘဝပါရမီသူ့ဘက်ကရင်တော့ဒီပါရမီကဘယ်ဟိုးရှင်မရရှင်လက်နဲ့ကလေးကပြိတ္တဒီကိုနှစ်ယောက်ကောက်ဥအလိုတူပြီးတော့ဆူတောင်းခဲ့တဲ့ဆူတောင်းကောင်းတာရှိခဲ့ပြီလားဟုတ်လားညီလို့တဲ့လူကဥပ္ပယပြားပြားဆိုရင်
ဘုရားကြွလာတယ်တန်ခါကြီးကြွလာတယ်ဟာဒီဘုရားနဲ့ဒီတန်ခါကြီးကြွလို့ဘုမတို့မလို့ဘယ်လိုလုပ်လို့လဲဒီကဒီစကားမမဲ့တယ်မမဲ့ကွာကြိတ်လိုက်တယ်ပုံစံထောက်ပြီးတော့ထူလိုက်လေဆိုပြီးတော့ဒီလုပ်တဲ့ပုံကစကားမဲ့အောင်လို့စောင့်တော့ပုံစံကိုထောက်ပြီးတော့မြတ်စွာဘုရားကိုဆွမ်းဥအလေးနဲ့ထူလိုက်တာတပည့်တော်ဒီတရားဦးတရားမြတ်ကိုတွေ့ရသိရပါလို့ဤလိုဆုတောင်းလိုက်တော့ဂေါရမမြတ်စွာဘုရားရှင်ရဲ့သာသနာမှာပြိဿယီဟိုးမိဂရာဟောမှာပထမဆုံးတရားဟောတော့တရားဦးတရားမြတ်ဘုရင်ရင်ဆုံးရလို့ရတယ်ကျေသာဝိငါပါတော့ခင်ဗျားတို့ပြောပါလားကျေသေးပြီလားဘယ်သူရေဆုံးရလဲကိုးတင်ညာဟုတ်လားအဲ့ဒီကိုးတင်ညာအဲ့ဒီဘဝအဲ့ဒီဘုရားလက်တက်လုံးကဆူတောင်းတော့ဒီဘုရားလက်တက်မှာတရားဝင်တရားပြည့်ညာနေတာအဲ့ဒီကိုးတင်ညာတယောက်တည်းမဟုတ်ဒီကိုနှစ်ယောက်ရှိတဲ့တည်းမှာဟိုအကိုကြီးဖြစ်တဲ့သူဗတ္တအလောင်းတရားကဟာကွာမင်းစဘာမမဲ့ဘူးလောင်းဘယ်ဖြစ်မလဲကွာရှုံးကုန်မှာပေါ့လေမဲ့မှာပဲပဲဆုံးလိုက်ပါလေပို့တော့မယ်ဆိုပြီးတော့သူကတော့မဲ့အောင်ဆောက်ပြီးတော့မှတခါလေဆုံးဖို့တဲ့ခါအရန်နောက်ကျသွားတဲ့အတွက်ကြောင့်လေပြိဿကောင်းမှုရဲ့ခုရနော်ညီကဘုရားသာသနာမှာအရင်ဆုံးအတော်ကင်းတဲ့ဉာဏ်တော်ဖြစ်ပြီးတော့ဘုရားနဲ့တသက်လို့အတူတူသွားရတယ်ဒီမှာသုဘတ္တကြီးကမိစ္ဆာတိတိမှာဘဝမှာရောက်နေပြီးတော့ကျွတ်တန်းဝင်နေရောက်တဲ့အခါအဲ့ဒီကောင်းမှုရဲ့နှိုးဆော်တာနဲ့ဘဝပါရမီကဒီမှာယဟန္တာမဖြစ်နဲ့သူယဟန္တာဖြစ်တဲ့အချိန်နဲ့ဘုရားရှိတဲ့အချိန်နဲ့ဘယ်လောက်ကြာတော့ဘယ်ကြာတော့ဘူးဟာလားအဲ့ဒါကြောင့်ပြိတဲ့ဒါနဲ့သင်္ခါသာယူရမယ်သူတရားရှင်ဆောစောကြီးကြီးလူခဲ့ဗျာဟုတ်လားစေနာမဏိနဲ့ဒီမှာသုဘတ္တတို့ကိုနေညာတို့တွေ့ရပေါ်လာညီကိုမြောက်သူလာလဲအတူတူပဲမလို့လားဟိုကဘုရားကြွလာတော့မှဲ့အောင်စောင့်မနေဘူးသဘာမှဲ့မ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 ုံသက်ထောင်းလို့ရမုံသက်ထောင်းပြီးငါဘုရားကိုဥပ္ပဒါထူလိုက်ပဲလို့ထူလိုက်တာဒီရင်လုံးတရားရမှာပါဘူးလားသာသနာတရားလုံးကကိုနေညာနဲ့ဆုံးပြီးတရားရတဲ့ပုံကိုရှိရတာမရှိဘူးအဲ့ဒီကိုနေညာနဲ့ဟောဒီသုဘတ္တတို့တခုသောဘဝတော့ညီကိုအရင်လူရတာလေဘုံနှံ့လူတာနဲ့ဆွမ်းလူတာဒါပဲကွာသို့တော့ဟိုကအကိုကြီးကစဘာမမဲ့နေဘူးကွာတဲ့ရိတ်လို့မဖြစ်နေဘူးစဘာမမဲ့ရိတ်ပြီးမှပဲကောင်းဆွမ်းလေးထူတော့မယ်ထူတော့ထူတယ်အကျိုးလည်းပေးတယ်သို့တော့ဘုရားနဲ့တွေ့တာတော့ဉာဏ်နာဖြစ်တာတော့ဘုရားမင်းလေးမှဆံဖို့နိုင်ဘွယ်အမှုကြမှာဉာဏ်နာဖြစ်တာတရားတွေ့တာတော့နောက်ကြဘူးလားအဲ့လိုတော့လည်းနောက်ကြရင်သာစောကြတာမစင်းစားနဲ့ငြင်းငြင်းချို့ဟုတ်လားလုံးနေပြီဟုတ်လားအဲပြီးတော့မှပြည်တင်းကြီးပြီးသွားတာမှဟာဖုံးဖို့ရမလူနဲ့ရအောင်မလုံးနဲ့ယောက်ကတော့လာလည်းအကုန်လက်ခံမှာထီထိုးတယ်သူကတော့တောင်းဝဲမို့လို့ပေါ့ရင်ဘုမတက်မှတန်လို့တယောက်လည်းဆောင်းပါအဲ့ကြမှာလူပဲရနေတာမလုံးနဲ့တော့ထီမပေါက်ခင်လာတာဟုတ်လားအဲ့တော့လူပဲကပြောနေတာကအခုစင်သာကြီးသူဘက်ကရဟန်းရဟန္တာဖြစ်တာဒီမှလည်းဖြစ်သွားတာစေညာနဲ့ဖြစ်တာဒါကြောင့်စေညာအမှတ်ကိုကျွတ်တော့ကအညောင်းကြီးခိုင်းတာမဟုတ်ဘူးအပြင်းကြီးခိုင်းနေတာမဟုတ်ဘူးယောဂီနဲ့ဣရိယာပုလည်းမြတ်တာလေစေညာမှန်ရတဲ့ခြေလမ်းပိုက်ချသွားတဲ့စိတ်၆ပါးမှာယောဂီဖြစ်ပျက်ချုပ်ရင်းသွားတာလေသိစီဖို့မှတ်တာဒါကြောင့်ဒီခြေလမ်းတွေကိုဘယ်လိုတံပိုးပေးလိုက်လဲတံပိုးကြီးမားတဲ့ခြေလမ်းကသုဘတ္တပရဘာရဲ့ဘဝသန္တာကြီးကိုလုံးမသွားဘူးလားဒိဗ္ဗချမ်းသာကြီးရောက်သွားဘူးလားဟေးဒါကြောင့်သုဘတ္တပရဘာကြီးရဲ့အကြောင်းတရားဒေသနာကိုနားကြားရတဲ့လူငယ်ဓမ္မပေါင်းသူတော်ကောင်းတွေမိမိတို့ရဲ့တန်ဖိုးကြီးမာတဲ့ရှင်နန်းများကိုလည်းအထုံးချနိုင်ပါစေ။ဟောဒီရှင်နန်းတွေရဲ့ဘောမှာဖြစ်ပေါ်ချုပ်ငြိမ်းသွားတဲ့စိတ်ချောင်းပါမှာအမတ်တလီအမြဲတမ်းရှိကြပြီးတော့သမာဓိတွေထူထောင်ရလာတဲ့သမာဓိတရားနဲ့ဝိပဿနာဉာဏ်နဲ့ဆင့်တင်တဲ့မဉ္ဇဉ်ပုံညာတန်အောင်တွေ့သိနိုင်ကြပါစေ။တို့ကြည့်ရပြီးတော့ဟောဒီတရားလေးကိုဟောပါတယ်။ဒုတိယရည်ရွယ်လိုက်တာကတော့နောက်ကြမှာဆိုလို့ဟောပါတယ်။ဟုတ်လား။အဲ့တော့နောက်မကြရင်မလို့ရမယ်။ညဉ့်ညလုံးစဉ်းစားမနေနဲ့။ဟုတ်လား။ကဲတော့ဆိုတော့ပါဘူး။ဥမာဗီဒီယိုရိုက်တဲ့ဆိုတော့မိနစ်30ဆက်ခေါ်ပါ။မဟုတ်နိုင်တော့တော်ပြီ။ဒီရက်သူ့နိုင်တဲ့ချိန်ခေါ်နေရတာ။ဟုတ်လား။တော်ပြီနော်။ဒေသိကံသုဒ္ဓဗုဒ္ဓေနာသုနေသဝါဓမ္မဒေသနံအဘိနန္ဒနာစေတေသာသာဓုသာဓုတိပါတထာသာယောတယနာလာကြပါလေအလုံးသောယောဂီအပေါင်းသူတော်ကောင်းတို့တုံးမင်းသင်သူတော်ကောင်းအပေါင်းတို့သည်ဒုဒ္ဓဗုဒ္ဓေနာဌာနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဇုဒ္ဓအပြာပြာကိုပြီးစွာတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္ဒီကံအထံတော်မှဒေသိတံတဆင့်ခံကားဟောကြားအပ်သောဣမံဓမ္မဒေသနာဟောဒီဘောဟောဒီသာလနာဤနဲ့တွေ့ဆုံးတဲ့အချိန်လေးမှာရလာတဲ့ယုတ်တရားသံလေးရာတွေကိုရပတာလီလီမြည်စွာအားထုတ်ပြီးတော့ဈဉာ
လင်ပါအောင်အထိုင်မကိုလင်ပါအောင်ယက်တဲ့အမတ်လင်ပါအောင်လျောင်းတဲ့အမတ်လင်ပါအောင်အမတ်သတိအမြဲရှိလို့တရားဓမ္မကိုကြိုးစားအားထုတ်နိုင်ဖို့ရည်စံဟောကြားအပ်သောတန်ဖိုးကြီးမရှင်သာမြာဤပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူလေးတော်ဟောကောင်းစွာယုံသိလာကြကြကုန်ပြီးသည်ဖြစ်၍အဘိနန္ဒနာစိတ်တင်နာလုံးနှင့်သာရှင်လင်းဝမ်းမြောက်ဝမ်းသာပီတိခြားကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသော